မင်္ဂလာပါရှင်ကျမဒီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ရန်ကုန်တိုင်းအတွင်းမှာ Bluetooth speaker တွေနဲ့ဖြန့်ကျက်ပြီးတော့မိုင်းဆင်ထားတာကြောင့်ပြည်သူတွေသတိပြုနေထိုင်ကြဖို့သတိပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်တိုင်းအတွင်းကအထူးတပ်ဖွဲ့ဝင်တွေနဲ့မြောက်တော်လိုင်းရေးတပ်ဖွဲ့တွေပြန်လည်ဝင်ရောက်နေကြတာဖြစ်ပြီးတော့ရန်ရနဲ့တောက်တိုင်တွေကိုရည်ရွယ်တဲ့မိုင်းတက်ဆင်ထားတဲ့ Bluetooth speaker တွေဖြန့်ကျက်ပြီးစက်သက်စစ်စင်ရေးလုပ်နေတဲ့အကြောင်းတော်လိုင်းအင်အားစုတွေကထုတ်ပြန်ပါတယ်။Alpha Operation လို့အမည်ပေးထားတဲ့စစ်စင်ရေးကိုတော့ campaign အသွင်နဲ့အချက်ကြာကြတဲ့နေရာတွေမှာတက်ဆင်ပြီးတော့မိုင်းရဖြစ်အသွင်ပြောင်းသွားတဲ့အတန်ချက်ဆက်ငယ်တွေဖြန့်ကျက်ထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။အတန်ချက်ဆက်ငယ်တွေဟာအဆင့်နှစ်ဆင့်ပါဝင်ပြီးတော့ပထမတစ်ဆင့်မှာပိတ်တာဖယ်ရှားခြင်းမပြုဖို့ 3 base ကအတန်ပါရှိကလိုင်းနာခြင်းမပြုရင်တော့မိုင်းဖြစ်ပြောင်းလဲကပောက်ကွဲသွားမှာဖြစ်ပါတယ်။အသုံးပြုထားတဲ့ဤပညာအရာတော့သတ်မှတ်ထားတဲ့အချိန်မှာတပြိုင်နက်တည်း speaker တွေကနေမိမိတို့လုပ်နေတဲ့ campaign ကိုရှင်းပြတာလာရောက်မကိုင်းမထိမဖယ်ရှားမပိတ်ဖြစ်ဖို့ 3 base ကတွေထွက်လာမှာဖြစ်ပြီး 3 base ကတန်နေတဲ့အတူတူလက်ရှိတော်လိုင်းအောင်မြင်မှုအခြေအနေကိုပြည်သူတွေကိုရှင်းပြတာနဲ့ဘေးရန်ရဲ့ကင်းအောင်နေထိုင်သွားကြဖို့အသိပေးတင်ပြခြင်းအတန်နဲ့အဆက်မပြတ်ထွက်ပေါ်နေမှာဖြစ်တယ်လို့ကြေညာချက်မှာဖော်ပြပါရှိပါတယ်။ဒုတိယတစ်ဆင့်မှာတော့အဲ့ဒီ speaker တွေကိုပိတ်တဲ့သူဖယ်ရှားတဲ့သူဖြတ်စည်းတဲ့သူတွေရှိခဲ့ရင်တော့စတင်ဖယ်ရှားတာခလုတ်တွေပိတ်ဖို့ကြိုးစားတာနှိပ်တာဖြက်စည်းတာတွေပြုလုပ်ရင်တော့လုတ်တဲ့အချိန်ကစပြီးတတ်မှတ်တဲ့အချိန်မှာအဲ့ဒီ speaker တွေဟာမိုင်းနဲ့ဖြစ်နေပြောင်းလဲသွားမှာဖြစ်တယ်လို့လည်းပါရှိပါတယ်။အဲ့ဒီအတန်ဖိုင်မှာတော့ပြည်သူအားလုံးသိစေဖို့အသိပေးနေတာဖြစ်တာကြောင့်လာရောက်ဖြက်စည်းတာတွေအတန်ပိတ်တာနေရာကဖယ်ရှားတာတွေကိုမပြုလုပ်ပဲကြားသိရတဲ့အကြောင်းအရာတွေကိုသာလက်ဆင့်ကမ်းအသိပေးကြဖို့တိုက်တွန်းပြစီလို့ပါရှိပါတယ်။ဒီအတန်မျိုးကိုတော့ Bluetooth speaker တွေကထွက်ပေါ်လာမယ်လို့လည်းဆိုပါတယ်။ဒီဇင်ဘာ15ရက်ညနေ6နာရီကစပြီးတော့စစ်စင်ရေးမှာရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်15ခုနေရာပေါင်း23ခုမှာဘုံးတွေဖြန့်ကျက်ထားတယ်လို့အမည်မဖော်လိုတဲ့ Alpha Operation အဖွဲ့တာဝန်ရှိသူကဆိုပါတယ်။Telegram channel တွေမှာတော့ဒီဇင်ဘာ15ရက်နေ့နဲ့ဒီဇင်ဘာ16ရက်နေ့တွေမှာမြို့နယ်73ခုမှာပောက်ကွဲမှုတွေဆက်တိုက်ဖြစ်ပြီးတော့အရဲသား2ဦးကွယ်လွန်က73ဦးဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားတာတွေ့ရပါတယ်Alpha Operation ရဲ့သတင်းပြန်ကြားရေးကတော့ဒီစစ်စင်ရာရာနှုန်းပြည့်အောင်မြင်ခဲ့ပြီးတော့ဆင်နွယ်ခဲ့တဲ့အထူးတပ်သားတွေဖမ်းဆီးရမိခဲ့တာထိခိုက်ဒဏ်ရာရရှိတာတွေမရှိဘူးလို့ထုတ်ပြန်ကြမှာဖော်ပြပါရတယ်။သို့ပေမဲ့အရသားနှစ်ဦးဟာစပီကာတစ်လုံးကိုကောက်ယူစမ်းသပ်မိရကနေပြင်းထန်တဲ့ထိခိုက်ဒဏ်ရာရရှိတယ်လို့ထုတ်ပြန်ကြမှာပါရှိပြီးဒဏ်ရာရရှိတဲ့သူတွေအတွက်လည်းစိတ်မကောင်းဖြစ်ရတယ်လို့လည်းဒီကောင်တို့အဖွဲ့ကဆိုပါရတယ်။ပုံမှန်ပြင်းထန်တဲ့စစ်စင်ရေးတွေကိုရန်ကုန်နဲ့တခြားမြို့တွေမှာတပြိုင်နက်တည်းဆင်နွယ်သွားမယ်လို့လည်းအသိပေးထားပါရရှင့်။ဆက်လက်ပြီးတော့တိုက်ပွဲပြင်းထန်နေတဲ့နန်းစံမျိုးမှာနေအိမ်တွေဖောက်ထွင်းခံနေရတဲ့အကြောင်းကိုဖော်ပြပေးပါမယ်။တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တဲ့တအောင်းဒေသနန်းစံမျိုးမှာနေအိမ်နဲ့ဆိုင်ကန်တွေဖောက်ထွင်းခံနေရတယ်လို့မျိုးကံမျိုးသားတူကဆိုပါရယ်။နေအိမ်ဖောက်ထွင်းခံနေရတဲ့ရက်ွက်ဟာမျိုးလယ်နဲ့မင်္ဂလာရက်ွက်ကဖုံးရောင်းဆိုင်၊ကုန်းစုံဆိုင်တွေအထက်ဖောက်ခံနေရတာဖြစ်ပါရယ်။ဖောက်ထွင်းခံရတဲ့ဖုံးဆိုင်တွေဟာဖုံးရောင်းဝယ်တွေဖြစ်တဲ့ဖူကြီး၊ရှုထောင့်၊လမ်းသုံးကွာနဲ့တခြားဖုံးရောင်းဆိုင်အသေးလေးတွေတကားဖြတ်ပြီးတော့ခိုးယူခံနေရတယ်လို့မျိုးကံမျိုးသားတွေကဆိုပါတယ်တိုက်ပွဲပြီးတဲ့ညကစပြီးမနေ့ကအထိပေါ်ရွာပိုင်းကလူတွေလို့ပြောကြတဲ့အဓိကဖုံးဆိုင်တွေဖောက်တဲ့အစားတောက်ဆိုင်တွေဖောက်တဲ့ TNN ကလုံးဝမဖောက်ဘူးအဲ့ဒီလူတွေကိုတော့သူတို့ပြန်ဖမ်းတယ်၄ရောက်၅ရောက်လောက်တော့ဖမ်းထားတယ်လို့ဆိုပါတယ်ဖမ်းဆီးရမိတဲ့သူတွေကတော့မန်ခိုင်နယ်မျိုးလယ်ရက်ကွက်ကသူတွေဖြစ်ကြောင်းလဲဆိုပါတယ်နောက်ထပ်မျိုးကံတို့ကတော့သူတို့ကအခွင့်ကောင်းယူတာတကားဖြတ်ပြီးတော့ကိုဝင်တာအစပိုင်းတော့ TNN ကလည်းအလုံးရှုံနေတော့သတိမထားဘူးနောက်မှပြန်ဖမ်းတာအဲ့ဒီအချိန်မှာမသိတဲ့သူဆိုရင်တအောင်တက်မကောင်းကြောင်ပြောကြမှာလို့ဆိုပါတယ်ဒီနေ့ဒီဇင်ဘာ18ရက်နေ့နန်းစံမြို့တွင်နေထိုင်တဲ့သူတွေအနေနဲ့မိမိရဲ့နေအိမ်ကိုဝင်ရောက်ရင်ပစ္စည်းတည်ရင်ဓာတ်ပုံရိုက်ထားတာနဲ့နေအိမ်အတွင်းနေထိုင်သူတွေကိုလည်းအင်ရှင်ဟုတ်မဟုတ်ဆိုတာတွေကိုမေးမြန်းတာတွေရှိပြီးညချိန်အပြင်မထွက်ကြဘူးကိုလည်းသက်ဆိုင်ရာကပြောဆိုထားပါတယ်။နန်းစံမြို့ပေါ်မှာတအောင်တက်မတော်ကည8နာရီကနေမနက်6နာရီထိညမထွက်ရအမင်းကိုလည်းဒီဇင်ဘာလ18ရက်မှာထုတ်ပြန်ခဲ့ပါတယ်။နန်းစံမြို့သိန်းတိုက်ပွဲကတော့ဒီဇင်ဘာ10ရက်ကနေဒီဇင်ဘာ15ရက်ထိပြင်းထန်ခဲ့ပြီးနန်းစံမှာရှိတဲ့တက်စကန်အားလုံးကို TNN ကသိမ့်ပိုက်ခဲ့ပြီးတော့လက်နက်ခဲယံမျိုးစုံကိုလည်းသိမ်းဆည်းရမိခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့အိန္ဒိယဆက်ယုံတရုံပေါက်ကွဲမှုဖြစ်ပြီးတော့လူထမကုန်းဦးထက်မင်းကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။အိန္ဒိယနိုင်ငံမဟာရာစထာပြည်နယ်နောက်မြို့မှာရှိတဲ့ပောက်ကွဲရေးပစ္စည်းထုတ်လုပ်တဲ့ဆက်ယုံတရုံမှာဒီဇင်ဘာလ18ရက်တနင်္ဂနွေနေ့ကပောက်ကွဲမှုဖြစ်ပွားပြီးတဲ့နောက်အလုတ်မာကုန်းတပ်နဲ့ကွယ်လွန်ပြီးတော့အများပြားတရားရရှိခဲ့ပါရယ်အိန္ဒိယဆိုလာစက်မှုဆောင်လုပ်ငန်းကနေမြက်ပတ်လောက်ကိုင်းနေတဲ့ဆက်ယုံရဲ့ပစ္စည်းထုတ်ပို့တဲ့နေရာမှာဒေတာစံတော်ချင်းမနက်၈နာရီခွဲဝင်းကျင်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါသူတို့ရဲ့ဆွေမျိုးသားချင်းမိတ်ဆွေတွေအလုံးလုံးနေတဲ့အချိန်အတွင်းပောက်ကွဲမှုဖြစ်တာကြောင့်ရွာသားတွေဟာအလုတ်မာတွေဘယ်နေရာတွေရောက်နေကြတယ်ဆိုတာတွေကို
တရင်မင်းမြန်ဆောင်ဆန်းခဲ့ပါတယ်။တရားရရှိတဲ့သူတွေကိုနိစ္စရာစေရုံတွေစီကိုလွှဲပြောင်းပေးထားတဲ့အကြောင်းရဲရရှိတွေကပြောကြပြီးတော့အသေးအပြောက်အရင်အတွက်တိုးလာနိုင်ကြောင်းလည်းဆိုပါရယ်။ပောက်ကွဲမှုဖြစ်ပေါ်ရတဲ့အကြောင်းရင်းကိုရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေစဉ်လည်းဖြစ်ပါရယ်။ company website မှာရှိတဲ့ဆက်သွယ်ဖို့ဖုန်းနံပါတ်ကိုဖုန်းခေါ်ဆိုမှုတွေဖြေကြားခြင်းမရှိခဲ့ပဲ company ကိုပေးပို့ထားတဲ့ email ကိုလည်းချက်ချင်းတွန်းပြန်မှုမရရှိခဲ့ဘူးလို့သိရပါရယ်။ Solar ဆက်မှုလုပ်ငန်း website အရအဲ့ဒီဆက်ရုံမှာအိန္ဒိယနိုင်ငံရဲ့ကာကွယ်ရေးကဏ္ဍအတွက်ဆက်မှုနယ်စစ်ဘက်ဆိုင်ရာဖောက်ခွဲရေးပစ္စည်းတွေအပြင်ပန်ကာတွေနဲ့ထိပ်ဖူးတွေကိုလည်းထုတ်လုပ်နေကြောင်းဖော်ပြပါရယ်ရှင်။ဆက်လက်ပြီးတော့ထိုင်းမြန်မာနယ်စပ်မှာမွေးရည်စေးတည်တဲ့သူတွေနဲ့ထိုင်းစစ်တပ်ပြစ်ခတ်ပြီးတော့15ဦးကျွလွန်ကစိတ်ကြွစီ2တန်းကျော်ဖမ်းမိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းမြောက်ပိုင်းချင်းရိုင်ကန်ရမဲပါတော်မြို့နယ်မြန်မာနယ်စပ်နေမှာမွေးရည်စေးဝါတည်ဆောင်လာသူလူတစုနဲ့ထိုင်းတပ်ဖွဲ့ဝင်တွေအကြောင်းမှာဒီဇင်ဘာလ16ရက်နေ့ကပြစ်ခတ်မှုဖြစ်ပွားပြီးတော့မွေးရည်တည်လာသူ15ယောက်ကျွလွန်ပြီးတော့စိတ်ကြွစီအလုံးကြီး2တန်းကျော်ဖမ်းဆီးရမိခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါရယ်။ထကြောက်တဆစ်ချောင်းကထိုင်းစစ်တပ်တွေကထိုင်းတပ်ဖွဲ့ဝင်တွေဟာမဲပါလုံမြို့နယ်ဘန်တိုင်ထိုင်းအုပ်စုဗန်မဟန်ကြီးွာတဝိုင်းနေလဲလုံကျုံရင်ဆောင်ရွက်နေစဉ်မှာဒီဇင်ဘာ16ရက်ည9နာရီကျော်လောက်မှာမြန်မာနယ်စပ်နယ်မီတာ400အကွာတောင်ပေါ်ကိုအထုံးတေထမ်းပြီးတော့တက်လာတဲ့လူစရောကျော်ကိုတွေ့ခဲ့တယ်လို့စစ်ချောင်းတာဝန်ရှိသူတွေကသတင်းထောက်တွေကိုဆိုပါတယ်သူတို့ကိုစစ်ဆေးဖို့အတွက်လူလုံးထွက်ပြပြီးရမိတ်ပေးလိုက်စဉ်မှာတစ်ဖက်ကအမျိုးအစားမသိတဲ့လက်နက်နဲ့ဥစွာပစ်ခတ်လာတဲ့အတွက်ထိုင်းစစ်တပ်ကပြန်ပစ်ခဲ့တဲ့အကြောင်း9မိနစ်လောက်ပစ်ခတ်ပြီးအတန်တွေညှိသွားတဲ့အခါမှာညမောင်တဲ့စစ်ဆေးမလုံးနိုင်သေးတဲ့အတွက်အဖွဲနှစ်ဖွဲခွဲပြီးတော့နေမီကိုထိမ့်သိမ်းထားတယ်လို့ဆိုပါတယ်ဒီဇင်ဘာ18ရက်မနက်အစောကြာမှာနေမီကန်ရဲ့ငွေရစီဝါနှိမ့်နေရတဲ့ဘွယ်အုပ်ချုပ်ရေးမှုတပ်တွေစစ်စစ်ရေးတပ်ဖွဲ့မှုကင်းဆောင်နေတဲ့အတူတူအစောပိုင်းနေရာကိုပြန်လာစစ်ဆေးရမှာအလောင်း15လောင်းနဲ့ကြောပိုးအိတ်လိုလုထားတဲ့မွေအရေကွန်8 18 8 rifle လက်နက်တလောက်ကိုတင်ဆက်ရမိခဲ့တဲ့အကြောင်းအစောပိုင်း8တွေထဲမှာ11ထပ်ပဲ9အမှတ်တစိပ်ပါတဲ့စိတ်ကြွစီပြဆွဆူပေါင်း2တန်း4000ပါရှိတယ်လို့ဆိုပါရယ်ဖန်စီရမိတဲ့မွေးရစီဝါတွေကိုဗဟိုမွေးရစီဝါနှိမ့်နေရင်ရဲတပ်ဖွဲ့တံကိုပို့ဆောင်မှာဖြစ်ပြီးတော့သက်ဆိုင်ရာကတရားဝင်သတင်းစာရှင်းလင်းပွဲထပ်လုပ်ဖို့ရှိတယ်လို့စစ်ကြောင်းတောင်းရင်ရှိသူကဆိုပါရယ်ဒီဇင်ဘာ16ရက်တနေ့ကလည်းပဲခရိုင်တစ်ခုထဲမှာလည်းနောက်ထပ်စိတ်ကြွစီတန်းကျော်ဖမ်းမိခဲ့ပါတယ်ဒီမတိုင်ခင်ဒီဇင်ဘာ15ရက်ညကချင်းရိုင်ခရိုင်မေယောင်မြို့နယ်ထဲမှာမတင်ငါဝဲကားစီးကစစ်စီကိတ်တစ်ခုကိုရှောင်ပြီးတော့မောင်ရိတ်ကိုကကြေးဝါတစ်ခုထဲကိုမောင်းဝင်ပျောက်ကွယ်သွားပါတယ်နောက်တစ်နေ့မှာတောင်ဝင်ရှိသူတွေကရွာတကြီးထံကိုခွင်ပန်ပြီးတော့ရွာထဲကိုလိုက်လံရှာဖွေရမှာမင်းညကကရက်ထားတဲ့အိမ်ဝင်းတစ်ခုထဲဝင်ရောက်စစ်ဆေးခဲ့ပါတယ်ဒီအိမ်ဝင်းထဲမှာတော့ကောက်ရိုးပုံထဲမှာဝတ်ထားတဲ့ W3 လုံးတစ်စိပ်ပါတဲ့စိတ်ကြွမွေးရစီဝါအလုံးကြီးစတတိုင်း 18,000 တွေ့ရှိခဲ့ပြီးတော့ရင်မောင်းသားကထွက်ပြေးလွတ်မြောက်နေပါတယ်အဆိုပါရင်မောင်းကတော့အသက်24နှစ်အရွယ်လာဟုတိုင်းရင်သာကြာကျဲဆိုသူဖြစ်ပြီးတော့ချင်းမိုင်ခရိုင်မြိုင်မြို့နယ်ကထိုင်းမှပုံတင်ကိုင်းဆောင်သူလို့ဆိုပါတယ်တောင်ဝင်ရှိသူတွေကတော့သူ့ကိုဖမ်းဆီးအရေးယူနိုင်ဖို့ဆက်လက်စုံစမ်းရှာဖွေနေတယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်ရှင်ဆက်လက်ပြီးတော့ရေးမျိုးမှာအကူလာကစပြီးတော့လျှက်စစ်တအားကတယူနစ်ကို2000ကျပ်ကောက်ခံပြီးဆွဲချောင်းကိုဖော်ပြပေးပါမယ်။မြို့ပြင်းနယ်ရေးမျိုးမှာ73စီစင်းတို့နေမြင့်တက်လာတာရဲ့အကျိုးဆက်အဖြစ်နဲ့လျှက်စစ်တအားကကောက်ခံမှုနှုတ်ထားတွေတုံ့ပြန်လို့မြင်လို့သိရပါဗျ။ရေးမြောက်ပိုင်းလမိုင်းဒေသကိုလျှက်စစ်တအားဖျက်ဖြူးခွင့်ရရှိထားတဲ့ SMD ကံတွေက73စီစင်းတို့မြင့်တက်လာတာလို့အခုလိုမျိုးလျှက်စစ်တအားကကောက်ခံမှုမြင်လာရတာဖြစ်တယ်လို့လည်းအသိပေးပါဗျ။ကုမ္ပဏီဘက်က24နာရီအပြည့်မီပေးမှဖြစ်ပြီးအခုကောက်ခံမှုဟာလမိုင်းဒေတာနဲ့ရေးမျိုးနယ်တွေအတွက်အားလုံးအကျုံးဝင်တယ်လို့သိရပါဗျ။ SMD ကံတွေကတော့အရင်တုန်းကတအားကတယူနေကို1950ကျပ်သာကောက်ခံခဲ့ပြီးတော့အခုဒီဇင်ဘာလကစလို့တအားကတယူနေကိုငွေကျပ်2000ပြောင်းလဲသတ်မှတ်ကောက်ခံသွားမယ်လို့ SMD ကံတွေကအသိပေးပါဗျ။အရင်တုန်းကရေးမျိုးနယ်မှာဒီဇယ်လောင်စာဆီ220လီတာဝင်တပေပါကိုကျက်6သိန်းကျော်ပေါင်စီရှိခဲ့ရကနေဒီဇင်ဘာလထဲမှာတပေပါကိုကျက်8သိန်းကျော်အထိဈေးခုန်တက်သွားခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဒီနေ့ဒီဇင်ဘာလ16ရက်နေ့အတွက်မိုးလေဝသအခမ်းအနချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်အနောက်တောင်တွေတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအရှေ့အရှေ့တောင်တွေတိုက်ခတ်ပါမယ်။ဆောင်းမုတ်တုံချင်းတွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာညဘူချိန်တွေအနည်းငယ်ပြန့်နှွေးလာနိုင်ပါတယ်။မနက်ပိုင်းမှာကချင်ပြည်နယ်၊စကိုင်းတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာမြေတူတွေကျဆင်းပါမယ်။ဘင်္ဂလားပင်လယ်အော်ချင်းတွေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်လို့တက်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်နဲ့ကပ်လီပင်လယ်ပြင်မှာတိမ်သေးတဲ့ဖြစ်ထွန်းပါမယ်။ဧက
ွေတာနဲ့ဆက်ဆက်လျက်ရှိတဲ့ဆူမန်ထရာရှိလက်ကြားအနီးမှာလေဝီလိုင်းတစ်ခုပြပေါ်နိုင်ပြီးအနောက်ဘက်ကိုဆက်ပြီးရွှေ့နိုင်ပါတယ်။မိုးချင်တွေဟာတင်းနိုင်တိုင်းမှာနေရာကွက်ကြားမိုးဝဲတွေရွာနိုင်တာကအပကြံဒေသတွေမှာတာယာပါမယ်။ရခိုင်ကင်မရာပတ်မှာတော့အနောက်တောင်ဘက်ကတွေဟာတနင်္ဂနွေကို9မိုင်ကနေ10မိုင်ကထိတိုက်ခတ်နိုင်ပြီးလိုင်းတင်တယ်ရှိပါမယ်။မြဝကျော်ပေါ်မော်ဒမာကွေနဲ့တင်းနိုင်ကင်မရာပတ်မှာတော့အရှိတ်ဘက်ကတွေဟာတနင်္ဂနွေကို10မိုင်ကနေ15မိုင်ထိတိုက်ခတ်နိုင်ပြီးလိုင်းတင်တယ်ရှိပါမယ်ရှင်။